ဒီကနေ့ကျွန်တော်တို့ကမ္ဘာကြီးကိုပြောပြမယ်ဆိုရင်ကျွန်တော်တို့ကမ္ဘာကြီးကိုပြောပြမယ်ဆိုရင်ကျွန်တော်တို့ကအများကြီးပဲညီမနဲ့ကအဲ့လိုပေါ့ညီမတို့ကွန်ပျူတာနဲ့စိုက်ထဲရပါတော့အတွေ့အခုတလုံးပြီးသွားတဲ့ အနာကြီးသတိကြဆိုလဲမမနဲ့ပဲကာကြီးရဆိုလဲသူနဲ့ပဲဆိုတော့အမြဲဆုံးဖြစ်တယ်အမအမြဲတဘောကောင်းတယ်အတစ်တွေကိုလဲတွဲခေါ်လေးရှိတယ်ပေါ့နော်အဲ့လိုမျိုးအမ်းခြေထားလည်းမရှိဘူးပြီးတော့သူရဲ့စိတ်တက်အတိုင်းသူပေါင်းတယ်အဲ့အတွက်လဲဟိုအမလိုပဲအယမ်းခင်ပါတယ်သူဟာအဲဒါကတော့ညီမကဘသူနဲ့လိုက်လဲဆိုတော့ပရိသတ်တော်တည်တာပေါ့နော်ကိုကိုကတော့အဲ့လိုတော့မသိဒါပေမဲ့အခုလိုဦးနှောက်ပြောသလ
ก็ไม่ใช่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 ก็
တယ်ဒါပေမဲ့မမတွေဆိုပြီးတော့ချွဲလဲချွဲပြီးတော့ကိုယ့်ရဲ့ဆက်ဆံမှုကလည်းမူတည်ရပေါ့ကိုကစီနီယာရက်စပက်ပေးရမယ်ပေါ့နော်အဲသူအယူသေးမပေးဘူးဆိုတော့လဲဒါတမျိုးပေါ့နော်ကိုကယူသေးတယ်သူတို့ရဲ့ဟိုຢາດູပြီးတော့သူတို့ရဲ့နေရာပေါ့နော်လေးစားရမယ်အဲ့ဒီဟာကြီးလဲလုံမယ်လို့ညီမထင်ပါတယ်ဟုတ်သချင်းဆိုရတယ်ဟာနေဒီမှာသချင်းဆိုဖြစ်တယ်ပြီးတော့ကျညာလေးရိုက်ဖြစ်တယ်ပြီးတော့ဓပုံလေးလေးပေါ့နော်ရိုက်ဖြစ်ပါတယ်ကားရိုက်ကတော့ဘလော့ကျဲနေပါတယ်ဟုတ်ဆွဲထားတဲ့အချိန်ကအဲ့လိုလုံမယ်လို့အစီအစဉ်ဆွဲထားတာကြာပြီပေါ့နော်ဒါပေမဲ့လဲဟိုညီမနေထွက်ဖြစ်နေတာများတော့ဟိုသချင်းရဲ့ဆရာနဲ့တွေ့မယ်လို့လိုက်ပြက်သွားလိုက်လို့ပေါ့နော်တခုခုကိုလုံမယ်ဆိုရင်ပြက်ပြက်သွားလို့ပါလုံဖို့ရှိပါတယ်သချင်းဘက်ကိုလှည့်မှာဘာဖြစ်လို့လဲဆိုတော့အခုချိန်မှာဗီဒီယိုတွေကအခုနအခုပြောသလိုကျဲသွားတယ်ပေါ့နော်ကျဲသွားတဲ့အခါကျတော့ညီမပရိသတ်နဲ့အဆက်အသွယ်မပြတ်ချင်ဘူးအနုပညာရှင်ဆိုတာတခုမဟုတ်တခုလုံပြတဲ့နယ်လို့ညီမထင်တယ်ပေါ့နော်ညီမဒီချိန်မှာတချင်းရေးတတ်တယ်ဆိုတော့ညီမတချင်းရေးမှာပါပကြီးဆွဲတတ်တယ်ဆိုတော့ညီမပကြီးဆွဲမှာပါဒါပေမဲ့ညီမဘာလို့နိုင်လဲဆိုတော့တချင်းလေးတော့နည်းနည်းပပဆူတတ်တယ်ပေါ့နော်အဲ့ဒီအတွက်ညီမတချင်းလေးလုံဖို့အစီအစဉ်ရှိပါတယ်ဟုတ်အဲ့လိုပဲကောင်းလာပါစီလို့ညီမတို့တော့ဆူတောင်းပါပေါ့နော်ဘလို့ပြောင်းလဲဖြစ်လာနိုင်လဲဆိုတော့ဒါကလည်းဘလို့ညီမတို့တော့မခန့်မှန်းနိုင်သေးဘူးပေါ့နော်အခုချိန်ကတော်တော်လေးကိုပြတ်သွားတဲ့အခြေဆိုတော့မရိုက်တော့လုံးဝမရိုက်တော့တဲ့အခြေဆိုတော့ပြန်ကောင်းလာလို့လည်းညွန်လင့်ပါတယ်အဲ့ဒါမှလည်းညီမတို့ဗီဒီယိုအားကိုးနေရတဲ့တရုတ်ဆောင်နေအပေါ်မှာအသက်ရှင်လာနိုင်မှာပေါ့နော်အခုချိန်မှာဆိုအားလုံးကမွန်းကျက်နေတယ်ရတဲ့ခွင်လန်းလေးတို့ရတယ်လို့စုပ်ကင်နေရတဲ့အချိန်ဆိုတော့ဟိုအလူရက်လိုဖြစ်နေကြတာပေါ့တချင်းဆိုဆိုလည်းအဲ့လိုပြေးဆိုလိုက်ညီမတို့ဆိုနေမာကြီးပဲရန်ကုန်မှာမရှိတာပေါ့အဲ့လိုအခက်အခဲလေးတွေရှိတယ်ပါဟုတ်အများကြီးရှိတာပေါ့နော်ဟိုညီမဆိုရင်အပီယိုကိုလူတိတော့မယ်ဆိုတဲ့အချိန်မှာပို့ဆိုးတာကိုယ့်ထက်အနောက်မှာရောက်တဲ့ငယ်လေးတွေဆိုဂျူနီယာလေးတွေဆိုပို့ဆိုးတယ်သူတို့မှန်သားပြီမမပေါ်တော့မယ်ထုတ်ရိုက်ထားတယ်ဒါပေမဲ့ထုတ်ဖို့ကြတော့လဲစိုးရိမ်နေစိုးရိမ်နေပေါ့နော်အဲ့လိုမျိုးတွေဖြစ်တဲ့ခါကျတော့ဟိုဗီဒီယိုပြတ်သွားတဲ့အချိန်မှာအကုန်လုံးတနေနာတာပါညီမတို့ဟိုဆက်ဖွဲ့ရအစညီမတို့အက်တာတွေဒရိုက်တာတွေအကုန်လုံးစပိုးတင်ရပို့ဆိုးတယ်ညီမတို့ဆိုမင်းသမီးဆိုတချင်းသွားဆိုလို့ရတယ်ရေတကယ်လို့မီထုံးမန်တို့တွေဆက်ဖွဲ့တွေဆိုလုံးဝအလုံးမရှိတော့တဲ့အချိန်ကာလတခုမှစောင့်ဝင်နေရတော့ထိခိုက်နိုင်နေပေါ့နော်ဟုတ်အဲ့လောက်ဖြစ်သွားပါတယ်ဟုတ်ဟုတ်အခုက Happy New Year ဖြစ်သွားပြီဆိုတော့အားလုံးနှစ်သစ်မှာစိတ်သစ်ကိုတင်တဲ့စီးပွားလလပါများလဲဒီလာတိုးကြပါစေစိတ်ညစ်စရာတွေကင်းပြီးတော့စိတ်ချမ်းသာစရာရရှိပါစေလို့ပြောချင်ပါတယ်ဟုတ်